ချက်နဲ့ပြည်သူများအားလုံးမင်္ဂလာပါလို့နှုတ်ခွန်းဆက်သားပါတယ်ရှင်။ဒီနေ့မှာတော့ဆရာမကကျက်သွန်နီရနဲ့ရရှိနိုင်တဲ့ကောင်းကျိုးအာနိသင်တွေနဲ့ကျက်သွန်နီကိုအသုံးပြုပြီးကုသနိုင်တဲ့ယောဂတွေအကြောင်းကိုပြပြပေးသွားမှာဖြစ်ပါတယ်ရှင်။ဆရာမကတော့တော်ဝင်မမပါ။တိုင်းစီပညာရှင်တစ်ယောက်ဖြစ်ပါတယ်ရှင်။ကျက်သွန်နီကိုအသုံးပြုပြီးကုသနိုင်တဲ့ယောဂတွေအကြောင်းကိုပြပြပေးချင်ပါတယ်။ကျက်သွန်နီကိုအသုံးပြုပြီးကုသနိုင်တဲ့ယောဂတွေကတော့စီးနှက်ပတ်သက်တဲ့ယောဂ၊နားနာ၊နားကပ်၊နားပြည့်ယောဂ၊အသက်ရှူလမ်းကြောင်းဆိုင်ရာယောဂ၊အာရင်ကုန်ခန့်တဲ့ယောဂ၊အသေးရောင်အတဝါယောဂ၊အတက်ယောဂနဲ့တုပ်အားနည်းတဲ့ယောဂတွေအတွက်ကျက်သွန်နီကိုအသုံးပြုပြီးကုသပေးနိုင်ပါတယ်ရှင်။ဒါ့အပြင်မြို့သမီးတွေရာသီသွေးပိုကံနည်းရက်တွေမှာကျက်သွန်နီကိုအစိမ့်တိုင်းစားပေးမယ်ဆိုရင်ရာသီသွေးကိုစင်ကြယ်စွာစင်စစ်ပြီးတော့လိုတိုင်းမိခင်တွေလည်းကျက်သွန်နီအစိမ့်ကိုစားမယ်ဆိုရင်လူရည်ကိုလှန်လိုက်ထွက်စီမှာဖြစ်ပါတယ်ရှင်။ပထမဆုံးအနေနဲ့စီးလုံးဝမသွားနိုင်တဲ့သူတွေအတွက်ကျက်သွန်နီကိုအသုံးပြုပြီးကုသပေးဖို့ကိုပြပြပေးချင်ပါတယ်။စီးအိမ်မှာစီးစီးပါလျက်နဲ့စီးရလုံးဝမသွားနိုင်တော့တာစီးတော့ရခက်ခဲတာမျိုးတွေဖြစ်တဲ့အခါကျက်သွန်နီကိုထုထောင်းပြီးတော့စီးအုံပေါ်မှာအုံပေးနိုင်ပါတယ်။ဒီလိုအုံပေးခြင်းအပြင်စီးတော့ရကိုလွယ်ကူစေမှာဖြစ်ပါတယ်ရှင်။နောက်တစ်ခုကတော့နားနာတာနားပြည့်ယူတာနားကိုက်တာဖြစ်တဲ့အခါကျက်သွန်နီကိုအသုံးပြုပြီးကုသပေးနိုင်ပါတယ်။ဒီယောဂတွေဖြစ်တဲ့အခါကျက်သွန်နီကိုအလုံးလိုက်မိဖုတ်ပြီးတော့ခက်နှွေးနှွေးအနေထားမှာနားထဲကိုအေးညှစ်တဲ့ပေးရမှာဖြစ်ပါတယ်ရှင်။ဒီလိုညစ်တဲ့ပေးခြင်းအပြင်နားကြိုက်တာနားပြည့်ရတာနားနာတာကိုတတ်တာပြောက်ကင်းစေမှာဖြစ်ပါတယ်ရှင်။နောက်တစ်ခုကတော့ကလေးငယ်တွေအတက်ယောဂဖြစ်တဲ့အခါကျက်သွန်နီကိုအသုံးပြုပြီးကုသပေးနိုင်ပါတယ်။ဒီကုတုံးကပါဝင်တဲ့ပစ္စည်းတွေကတော့ကျက်သွန်နီအလုံးကြီးရင်တစ်လုံး၊ရှိန်းကိုတစ်ချက်သားတို့လိုအပ်မှာဖြစ်ပါတယ်ရှင်။ဒီကုတုံးကိုအသုံးပြုမယ်ဆိုရင်ပြင်ဆင်ထားမှာတွေကတော့ကျက်သွန်နီကိုအနည်းငယ်ကြေသွားအောင်ထူးချေပါ။ပြီးရင်ရှိန်းကိုလည်းကြေသွားအောင်ထူးချေထားပေးပါ။ပြီးရင်တော့ပါဝင်ပစ္စည်းတွေကိုပိတ်ပါးစားတစ်ခုမှကျစ်နေအောင်ထုတ်ပေးထားမှာဖြစ်ပါတယ်။ဒီကျက်သွန်နီနန်းတို့ကိုကလေးအနှံ့ရနိုင်တဲ့ပခက်ရတနေရာမှာချိတ်ဆွဲပေးထားမှာဖြစ်ပါတယ်။ဒီကျက်သွန်နီနန်းတို့ကိုကလေးကရှူဆိုင်စေခြင်းအပြင်ရရှိနိုင်တဲ့အကျိုးကျေးဇူးတွေကတော့ချဲချဲရင်ကျက်တာကိုတတ်တာစီတယ်၊ညှော်ကိုထွက်စီတယ်၊တငင်နာအတက်ယောဂကိုတတ်တာစီတယ်စတဲ့အကျိုးကျေးဇူးတွေရရှိမှာဖြစ်ပါတယ်ရှင်။တခုတတိပြုရမှာကတော့ဒီနန်းတို့ကို၃ရက်တခါအစ်စ်လဲလဲပေးရမှာဖြစ်ပါတယ်ရှင်။တစ်ဆက်တည်းမှာပဲကျက်သွန်နီကိုအသေးရောင်တဝါယောဂအတွက်အသုံးပြုပေးဖို့ကိုဆက်ပြီးတော့ပြောပြပေးချင်ပါတယ်ရှင်။အသက်ရောင်တဝါယောဂနဲ့တက်ရောက်ရက်ယောဂတွေအတွက်ကျက်သွန်နီစီဝါပေါ်ဆက်တဲ့အခါပါဝင်တဲ့စီးပစ္စည်းတွေကတော့ကျက်သွန်နီ၅ချက်သား၊မုံလာဥနီ၅ချက်သား၊တံမြာသီးတစ်လုံးနဲ့စားနေငယ်၊တကြားနေငယ်တို့လိုအပ်မှာဖြစ်ပါတယ်ရှင်။စီဝါတက်စာပြုလုပ်ပုံကတော့ကျက်သွန်နီကိုအခွန်ကွာရေဆေးပြီးပပလီပေးထားပါ။မုံလာဥနီကိုကျင့်နဲ့ပါးပါးလေးချစ်ပေးထားပါ။ပြီးရင်တံမြာရင်ညစ်ပြီးတော့တုပ်စားပေးရမှာဖြစ်ပါတယ်ရှင်။တခုတတိပေးချင်တာကတော့ကျက်သွန်နီကိုလှီးပြီးရေလုံးဝဆေးမပေးရပါဘူးရှင်။ဒီစီဝါတက်စာကိုပြုလုပ်ပြီးတော့၃နာရီအတွင်းကုန်စင်အောင်စားပေးရမှာဖြစ်ပါတယ်။အခုဆက်ပြီးတော့ဒီဆေးကိုအသုံးပြုပြီးကုသနိုင်တဲ့ယောဂတွေကိုပြောပြပေးချင်ပါတယ်ရှင်။အသုံးပြုနိုင်တဲ့ယောဂတွေကတော့အသေးယောဂ၊ရေပြင်းယောဂ၊သွေးရနှင်းယောဂ၊ကြောက်ကံယောဂနဲ့နှလုံးယောဂတို့ကိုတတ်တာပြောက်ကင်းစေမှာဖြစ်ပါတယ်ရှင်။ဒီဆေးဝါးတစ္ဆာကိုတစ်ပတ်လျင်2ကြိမ်စားသုံးပေးသင့်ပါတယ်ရှင်။အခုလောက်ဆိုရင်တော့ကျက်သွန်နီနဲ့ပတ်သက်ပြီးတော့အသီးသင့်တဲ့အချက်တွေကိုသိရှိသွားလိမ့်မယ်လို့ညွှန်လင်းပါတယ်ရှင်။ဝမ်းချက်နဲ့ရည်ပြည့်သက်များအားလုံးယောဂဗျာဒီကင်းဝေးပြီးတော့တာယာပျော်ရှင်တဲ့နေ့ရက်တွေကိုပိုင်ဆိုင်နိုင်ကြပါစေရှင်။အခုလိုမျိုးအကျိုးရှိစေမဲ့ကျန်းမာရေးဘုသူတလေးတွေကိုကျမတို့ဝမ်းချက်နဲ့ကနေစဉ်ဆက်မပြတ်တင်ဆက်ပေးဖို့မှာဖြစ်တဲ့အတွက်ကြောင့်ဆက်ဆက်ဆောင်ကြည့်အားပေးကြဖို့မမေ့ကြပါနဲ့ရှင်။